ဒီပီပီရင်းတကြကိုရှူစားနေကြသူများကျမ်းမာချမ်းသာကြပါစေ။ဒီပတ်တွင်သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ပထမဆုံးစီပင်ကစီးပွားရေးလှုပ်ဆောင်နေတာကိုပယ်ဖျက်တဲ့ရန်ကုန်စီပင်တာယာရေးဥပဒေကြမ်းကိုအတည်ပြုလိုက်ပါပြီ။ရန်နိုင်ဇော်ဝင်းပေးပို့ထားခဲ့ပါတယ်ခင်ဗျာ။လွတ်တော်ကအတည်ပြုရန်ဖြစ်ပါတယ်။ရန်ကုန်စီပင်တာယာရေးဥပဒေကြမ်းကိုရောင်းတန်းဒေသကြီးလွတ်တော်အစည်းအဝေးမှာဇွန်လ28ရက်နေ့ကအတည်ပြုချက်ရယူလိုက်တာပါ။ဒီဥပဒေမှာတော့ဒုတိယမြို့တော်ဝင်အသစ်ရှိလာမှဖြစ်ပြီးဖြစ်ဆက်ပြင်ဆင်မှုတွေထထောင်းများလုပ်ခဲ့ရပါတယ်ဒီဥပဒေမှာတော့အရင်ဥပဒေဟောင်းမှာပါတဲ့ပုံမှန်29ရစီးပွားရေးလုပ်ငန်းတွေကိုအကောင့်ထဲပေါ်တော့ကိုပယ်ဖြတ်ထားပါတယ်ယခုဆိုမှရန်ကုန်မြို့တော်စီပင်တာယာရေးဥပဒေကြမ်းတရားလုံးကိုလွှတ်တော်ကအတည်ပြုရန်ဖြစ်ပါတယ်ဒီဆိုကိုသဘောတူရင်တူတယ်လို့ပြောပါသဘောမတူရင်မတူဘူးလို့ပြောပါလွှတ်တော်ကသဘောတူပါလားဗျာသဘောတူပါလားဗျာသဘောတူပါလားဗျာသဘောတူတူရှိပါလားဗျာသဘောတူတူရှိတဲ့ပဲရန်ကုန်မြို့တော်စီပင်တရားဥပဒေကြမ်းတရားလုံးကိုလွှတ်တော်ကအတည်ပြုကြောင်းကြေညာပါမယ်စီပင်ဥပဒေကြမ်းကိုလွှတ်တော်ကအတည်ပြုပြီးတဲ့တပတ်အတွင်းရောင်းတဲ့တကြီးဝင်းကြီးချုပ်ရဲ့လက်မှတ်နဲ့ပြထမ်းပါပါစီပင်တရားရဲ့တွန်ကြောင်းလေးလှုပ်ဆောင်နေတဲ့စီပင်ရဲဝင်တဲ့တွေဟာလဲအရင်ကပြည်တဲ့လက်အောက်မှာရှိပေမဲ့ဒီဥပဒေကစီပင်တရားရဲ့ကော်မတီရဲ့လက်အောက်ကိုရောက်ရှိသွားမှာပါဘာလို့ကျွန်တော်တို့ဒီဥပဒေကြမ်းကိုတင်လာတဲ့အချိန်ကတော့ရောင်းမျိုးတော့စီပင်တရားရဲ့ကော်မတီကစီပွားရေးလုပ်မယ်ဆိုတဲ့အချက်လက်တွေပါလာပါတယ်ဒီချက်လက်တကူကျွန်တော်တို့လွှတ်တော်ကဒါအောင်မြင်စွာနဲ့ပဲကျွန်တော်တို့အခန်းတစ်ခန်းကိုပယ်ဖျက်လိုက်တဲ့အတွက်ကြောင့်ဒါမျိုးမျိုးစီပင်တာရေးကော်မတီရဲ့စီးပွားရေးလုံးဝမရဘူးမူလတိုင်းပဲဒီလိုလူတို့အတွက်ဝန်ဆောင်မှုပေးရတဲ့အနေအထားမျိုးတွေပဲပြန်ပြီးတော့လုပ်ကင်သွားပါမယ်ဖြစ်ပါတယ်။ဟောသူကြကြကတော့ကျွန်တော်တို့ဒုတိယပြုတော့ပဲတယောက်ကိုတင်လိုက်နိုင်တဲ့အခြေအနေကိုကျွန်တော်တို့ဆွဲနိုင်နေတယ်လို့ပြောတော့ဒါကြောင့်ဒါမျိုးမျိုးစီပင်တာရေးကော်မတီကိုပို့ပြီးတော့အင်အားဖြည့်နိုင်ဖို့ဒုတိယပြုတော့တယောက်လည်းဒီဥပဒေကနေရွေးချက်သွားတယ်ပါဒီဥပဒေကြမ်းအတည်ပြုဖို့အတွက်ရပ်ပေါင်း60ကျော်ဆွေးနွေးခဲ့ရပါတယ်အခမ်းအနား32ခန်းပါဝင်တဲ့မူလဥပဒေကိုတခန်းချင်းစီအလိုက်ပြင်ဆင်ဖြည့်ဆွတ်လိုက်ပြီးရုပ်သိမ်းတဲ့ပုံမှန်တွေလည်းရှိပါတယ်အခန်း29မှာပါတဲ့စီးပွားရေးလှုပ်ဆောင်တာကိုဖြုတ်လိုက်တာကြောင့်ဥပဒေအစ်စ်မှာတော့32ခန်းသာရှိတော့မှာပါကျွန်တော်ရန်နိုင်ဇော်ဝင်းပါမိုးတိမိုးမိဒေသခံတိုင်းသားလုပ်ငန်းရှင်တွေနဲ့အလုပ်သမားတွေကအမျိုးသားကြီးပွားတုတ်တက်ရေးကုမ္ပဏီကိုဆန္ဒထုတ်ဖော်မှုတွေမန္တလေးမြို့မှာအခုသတင်းမှာတွင်ပြုလုပ်ခဲ့ပါတယ်။အောင်းအောင်းပြပို့ထားခဲ့ပါတယ်ခင်ဗျာ။မိုးထီမိုးမီဒေသခံတိုင်းရင်းသားလုပ်ငန်းရှင်တွေကအမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကိုရွှေစင်608ပိတ်တာပေးသွင်းထားကြောင်းမန္တလေးမြို့မနော်ရမန်ဟစ်တန်ကွင်းမှာဇွန်လ26ရက်နေ့ကဆန္ဒထုတ်ဖော်ပွဲကျင်းပခဲ့ပါတယ်။နိုင်ငံတော်အစိုးရကိုစာချုပ်ပါဂရိအတန်းအမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကရွှေသွင်းဖို့ပြက်ကွက်ခဲ့တာကြောင့်ရွှေတူးပေါက်ထုတ်လုပ်မှုတွေရပ်ဆန့်သွားခဲ့တဲ့အတွက်ဒေသခံတိုင်းရင်းသားလုပ်ငန်းရှင်တွေအခက်အခဲတွေနဲ့ရင်ဆိုင်နေရတယ်လို့ပြောပါတယ်။ဖေဖော်ဝါရီလမှာကျွန်တော်တို့ဖေဖော်ဝါရီလ18ရက်နေ့မှာပါမယ့်ကိုမြို့သားကြီးပွားတိုးတက်ရေးနဲ့မနေ့တရွေးလုပ်ငန်းကြပါမဲ့ကိုရုပ်သိမ်းခဲ့ပါတယ်အဲဒီပါမဲ့ရုပ်သိမ်းပြီးတဲ့နောက်မှာမှအမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကရွှေချမ်း23ကီလိုကျော်ကိုရွှေကြောပြုတ်လုပ်ပြီးတော့စုစုပေါင်း3ပိတ်တာကျော်ရယူသွားပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့စေခိုင်းခဲ့တဲ့ဥက္ကဋ္ဌဦးစိုးထွန်းစိန်ကိုအမှတ်နဲ့တရွေးလုပ်ငန်းကတရွေးဥပဒေပုံမှန်30ကာယီနဲ့ရမဲသိမ်းမျိုးမှရက်စခန်းမှာအမှုခွင့်ထားတယ်လို့ကျွန်တော်တို့ကြားသိရပါမန္တလေးတန်းဒေသကြီးရမဲသိန်းမြို့နယ်မိုးထီမိုးမီဒေသမှာအမျိုးသားကြီးပွားတိုးတက်ရေးကုမ္ပဏီကအေကား6000ကျော်ကို2011ခုနှစ်ကနေရွှေတူးဖောက်ထုတ်လုပ်ခွင့်ရရှိခဲ့ပါတယ်6နှစ်ကျော်ကာလအတွင်းရွှေတန်ချိန်9တန်ခွဲကျော်ထွက်ရှိခဲ့တယ်လို့ဒေသခံတိုင်းရင်းသားလုပ်ငန်းရှင်တွေကစံတာထုတ်ဖော်ပွဲမှာပြောပါတယ်တကယ်တော့ပြုံးကျက်ခဲ့တဲ့ပြောက6သိန်းကျော်ရှိဘူး9သိန်းကျော်ပဲရှိတာအေးရှိမပါဘူးဆိုရင်ကျွန်တော်ဒီကျွန်တော်ဒီ6နှစ်ကျော်တွင်းမှာလေရွှေ6000နီးနီးထုတ်ခဲ့ပြီလေအဲ့ဒါရွှေမဟုတ်လားနောက်ပြီးခုထုတ်ထားတာလည်းပိတ်တာ3000ကျော်ရှိပြီပိတ်တာ3515ပိတ်တာရှိပြီလေအဲ့ဒါရွှေပါတယ်ပဲရွှေကြတာမဟုတ်ဘူး6000ကျော်တွင်းမှာဒီလောက်ထုတ်ခဲ့ရင်ဒါရွှေပါတယ်ပေါ့ရွှေပါဘူးလို့နှိမ့်တာမဟုတ်ဘူးရွှေကပါတယ်ကိုကမပါဘူး BBM တော့နှိမ့်ပြလိုက်တယ်ရွှေပါဘူးလို့နှိမ့်ပြလိုက်တာအဲ့ဒီဘောပဲမိုးထီမိုးမီဒေတာရွှေလောက်ွက်တွေကို2019ခုနှစ်နှစ်ကုန်ပိုင်းကနေလုပ်ငန်းတွေကိုယာယီရန်နှားထားခဲ့တာကြောင့်6လကျော်ရွှေတူးပေါခွင့်ရန်နှားထားမှုကြောင့်ရွှေလုတ်သားတွေရဲ့မိသားစုတွေစားဝတ်နေရေးပညာရေးအခက်အခဲတွေလက်ရှိကြုံတွေ့နေရတယ်လို့ရွှေလုတ်သားတဦးကစံတာထုတ်ဖော်ပွဲမှာပြောကြားခဲ့ပါတယ်။အဲကျွန်တော်တို့ဒီဂါလာ6လလောက်လုပ်ငန်းရပ်ဆိုင်းလိုက်တဲ့အချိန်မှာကျွန်တော်တို့ရဲ့လုတ်သားတွေပေါ့နော်ကျွန်တော်ရွှေလုတ်သားတွေအလုံးအားတော်တော်များတော့ခက်ရောက်ပါတယ်။ကျွန်တော်ပညာရေးတွေလည်းတော့ခက်ရောက်တယ်ကလေးတွေလည်းကြောင်းမတည့်ရပါတော့စာဝင်နေရတာမကြအကဲကဲအများကြီးရှိပါတယ်။အားကြောင့်ကျွန်တော်တို့လုပ်ငန်းအများဆုံးပြန်လည်ရရှိစေချင်တယ်ပေါ့လေ။ပညာရေးခက်ခဲစာဝင်နေရခက်ခဲ
အလုံးအလောက်ကန်ဖွင့်လန်းနေမရှိတော့တဲ့အတွက်တော်လည်းများဒုက္ခရောက်ပါတယ်ကျွန်တော်တို့ကွန်မြူနီတီမှာရှိတဲ့လုပ်သား၄၅60လောက်ကဟိုဟာအလောက်ကန်မဲ့ဖြစ်ပြီးတော့တော်များဒုက္ခရောက်နေပါတယ်မိုးထီမိုးမီဒေတာရွှေတူးဖို့ထုတ်လုပ်မှုကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလမှာအမတ်နှစ်တပ်ထုတွင်ဌာနကဆန်းငံ့ပိတ်သိမ်းခဲ့ပါတယ်ဒီနှစ်မေလ18ရက်နေ့မှာတယန်စာတားနဲ့တဘာဝပတ်ဝန်းကျင်ထိန်းသိမ်းရေးဝန်ကြီးဌာနကမြို့သားကြီးပွားတိုးတက်ရေးကော်မတီကိုစာချုပ်ပါဖြတ်သိမ်းခဲ့ပါတယ်ကျွန်တော်အောင်ပါပြည်သူတွေကြားမှာပြောစရာဖြစ်နေလို့အစိုးရနဲ့မသက်ဆိုင်တဲ့အခမ်းအနားတွေကိုဝန်ကြီးတွေမတက်ဖို့ညွန်ကြားချက်ထုတ်ရတာဖြစ်တယ်လို့သမရယုံပြောခွင့်ရသူဦးစော်ထေကပြောဆိုခဲ့ပါတယ်။အောင်ဆန်းဦးအခုသတင်းမှအတွင်ပေးပို့ထားခဲ့တာပါခင်ဗျာ။ပြည်တော်စုစစ်နဲ့တိုင်းနယ်ပြည်နယ်အဆင့်ဝင်ကြီးတာဝန်ထမ်းဆောင်နေသူတွေအနေနဲ့အစိုးရနဲ့သက်ဆိုင်ခြင်းမရှိတဲ့ပုဂ္ဂလိကကော်မတီရှင်တွေဖိတ်ကြားတဲ့အခမ်းအနားပွဲတွေကိုမတက်ရောက်ဖို့နိုင်ငံတော်သမရယုံကပြေးခဲ့တဲ့ရပိုင်းအတွင်းမှာထုတ်ပြန်ခဲ့ပါတယ်။ဒီထုတ်ပြန်ချက်ဟာပြည်တော်သူနဲ့တိုင်းနယ်ပြည်နယ်အဆင့်မှာဝင်ကြီးတာဝန်ထမ်းဆောင်နေသူအချို့အနေနဲ့အစိုးရနဲ့သက်ဆိုင်ခြင်းမရှိတဲ့ပုဂ္ဂလိကကော်မတီလုပ်ငန်းတွေပြုလုပ်တဲ့ပွဲတွေကိုတက်ရောက်တာတွေရှိနေပြီးပြည်သူတွေကြားမှာပြောဆိုစရာဖြစ်နေတဲ့အတွက်ကြေညာချက်ထုတ်ပြန်ခဲ့ရတာဖြစ်တယ်လို့လည်းနိုင်ငံတော်သမ္မတရုံးပြောခွင့်ရပုဂ္ဂိုလ်ကပြောပါတယ်နိုင်ငံတော်သမ္မတရုံးရဲ့ထုတ်ပြန်ချက်ဟာအောက်ကြီးလိုက်စားမှုမဖြစ်ပေါ်စေဖို့ဟန်တာတဲ့ထုတ်ပြန်ချက်ဖြစ်တဲ့အတွက်ကြိုးဆိုတယ်လို့လည်းလူမှုဝန်ထမ်းကိစ္စရေးနဲ့ပြည်နယ်နေရာခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဝင်းမြင့်အေးကပြောပါတယ်။အဲ့တော့ရှင်းပါတယ်ကျွန်တော်တို့အခုဆောင်ရွက်နေတဲ့ကိစ္စတွေပဲပေါ့နော်အခုနေအစိုးရအသေးကဆောင်ရွက်နေတယ်အခုသမ္မတအသေးကလည်းဆောင်ရွက်နေတယ်အောက်ကြီးလိုက်စားမှုကင်းရှင်းရေးဆိုတာအလွန်အရေးကြီးတယ်ဒါအတွက်ကိုထိထိရအောင်ဆောင်ရွက်နေတဲ့အတွက်ကြောင့်ဒါဒီပေါ်ပေါက်လာတာဖြစ်မှာပါဟုတ်ကဲ့ပါကျွန်တော်တော့ကြိုးဆိုတယ်ဒီညွန်ကြက်ဟာဌာနတွင်းထုတ်ပြန်တဲ့ညွန်ကြက်တစ်ခုသာဖြစ်ပါတယ်။အစိုးရဖွင့်တဲ့စီးပွားရေးလုပ်ငန်းရှင်တွေကြားထိတွေ့မှုများလာတာနဲ့အတူလက်ပေးလက်ယူမှုတွေပါဖြစ်ပေါ်လာနိုင်တဲ့အတွက်ကြိုတင်ကာကွယ်တဲ့အနေနဲ့အခုလိုညွန်ကြားတာဖြစ်မယ်လို့စီးပွားရေးလုပ်ငန်းရှင်တွေကလည်းသုံးသပ်ပြောဆိုပါတယ်။ကျွန်တော်ကတော့အောင်ဆန်းပါ။ပြည်သူတွေလွတ်လပ်စွာပြောဆို권ရလာခြင်းဟာ NLD အစိုးရရဲ့အောင်မြင်မှုဖြစ်တယ်လို့ NLD အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ခေါင်းဆောင်တဦးဖြစ်သူဥညာဝင်းကအခုသတင်းမှအတွင်မှာပြောဆိုခဲ့ပါတယ်ပြည့်ဖုံးအောင်ပြပို့ထားခဲ့ပါတယ်ခင်ဗျာ NLD အစိုးရအုပ်ချုပ်ခဲ့တဲ့တပ်တန်းနှစ်နှစ်ကျော်အတွင်းအောင်မြင်မှုဟာပြည်သူတွေလွတ်လပ်စွာပြောဆို권ရလာခြင်းဖြစ်တယ်လို့ဥညာဝင်းကဆိုပါတယ် NLD အစိုးရတက်လာပြီးရဲ့နောက်ပိုင်းမှာပြုပြင်ပြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့ဘာတွေများပြုပြင်ပြောင်းလဲခဲ့လို့မေးမြန်းရမှာတော့ပြည်သူတွေအနေနဲ့လက်ရှိမှာဝေဖန်မှုတွေပြုလုပ်တာဟာဒါကြည်မာဆုံးပြုပြင်ပြောင်းလဲမှုတစ်ခုလို့ပြန်လည်ဖြေကြားခဲ့ပါတယ်။ဒါအပြင်ရွေးကောက်ပွဲတုန်းကပေးခဲ့တဲ့ဂရီကူးတွေနဲ့ပတ်သက်ပြီးဘလောက်ထိများပြုပြင်ပြောင်းလဲပြီးလှုပ်ဆောင်ပြီးွားရလဲမင်းမြန်ရတော့တိကျတဲ့အဖြစ်မျိုးကိုပြန်လည်ဖြေကြားတာမတွေ့ရပါဘူး။ရွေးကောက်ပွဲရလဒ်တွေပြီးတဲ့နောက်ဘလောက်အောင်မြင်တယ်လဲဆိုတာနဲ့ပတ်သက်ညီလေးမိတာဟိုအထွေထွေသဘောဆံပါတယ်။နော်ကိစ္စတစ်ခုချင်းအနေနဲ့ပြောလို့မရအောင်။အောင်မြင်တယ်ဆိုတာတကယ်တမ်းလက်တွေ့အခုလိုညီလေးတို့နဲ့အငယ်တို့ဒီလိုပုံပုံနေပြောတာဟိုကအဲ့ဒါအောင်မြင်မှုတစ်ခုပဲအရင်တော့ဆိုရင်ညဘက်ပါသွားပြီအဲ့ဒါအန်လရီပါတီအနေနဲ့အစိုးရမဖြစ်ခင်ရွေးကောက်ပွဲကာလကပေးခဲ့တဲ့ဂတိကဝတ်တွေဟာအစိုးရဖြစ်ပြီးနှစ်နှစ်ကျော်ကာလအထိထိရောက်တဲ့ပြောင်းလဲမှုတွေပြုလုပ်နိုင်သေးတာနဲ့ပတ်သက်ပြီးနိုင်ငံရေးတိုင်ဝမ်နဲ့ပြည်သူတွေကြားဝေဖန်မှုတွေရှိနေတာပါလက်ရှိအစိုးရအနေနဲ့ဖွဲ့စည်းပုံကိုပြည်သူတွေမထိခိုက်စေတဲ့နည်းလမ်းနဲ့ပြင်ဆင်သွားမှာဖြစ်ပြီးပြင်ဆင်မဲ့အချိန်တိကျကိုတော့ထည့်သွင်းဖြေဆိုခဲ့ခြင်းမရှိပါဘူးရွေးကောက်ပွဲမှာပြည်သူတွေကြီးပေးတာတွေကိုဆောင်ရွက်ဖို့ကျွန်တော်တို့မှာကြမ်းနေသေးတယ်ဆိုတော့ဒီအသည့်ကကျွန်တော်တို့ငကိုတွေရရှိပါ80ရှိခုတွေက230တီတီရှိပါကျွန်တော်တို့ပြည်သူတွေအတွက်ဆောင်ရွက်ခြင်းလုံးတို့ကျွန်တော်တို့ချက်ချက်ခက်ခဲကြမ်းတမ်းတဲ့ဘဝကိုဖြတ်ခဲ့ပြီးပါဖြတ်ခဲ့တာမှာခါစီပြီးခံပြီးတော့ဖြတ်ခဲ့တာပါခဏလေးလောရတဲ့အချိန်မှာလည်းကျွန်တော်တို့တွေချမ်းသာတဲ့တန်းကိုခံနိုင်အောင်ကြည့်အောင်ဆိုစူးစမ်းရင်းနဲ့ကျွန်တော်တို့ဖြည့်ဆည်းပေးနေတာပါမပြည့်တာတော့မပြည့်သေးဘူးဆိုတာသိပါဒုတိယအကြိမ် LD ပါတီနိုင်ငံလုံးဆိုင်ရာညီလာခံကိုရန်ကုန်မြို့ MCC ခန်းမမှာဇွန်လ23ရက်နဲ့24ရက်ကနှစ်ရက်တာပြုလုပ်ခဲ့ပါတယ်။ဒီညီလာခံမှာတော့ပါတီရဲ့ရှင်းမူဝါဒလမ်းစဉ်တွေကိုချမှတ်ခဲ့သလိုလက်ရှိဘိုလ်အလုံးမှုဆောင်နဲ့ရန်ဘိုလ်အလုံးမှုဆောင်တွေကိုတိုးချဲ့ခန့်အပ်ခဲ့ပါတယ်။ကျွန်တော်ပြေဖုံးအောင်ပါခင်ဗျာ။တရားမဝင်အစားအသောက်တင်သွင်းလို့အမှုဖွင့်ခံထားရတဲ့ကုမ္ပဏီတွေရှိတယ်လို့စစ်ဆေးခံနေရတဲ့ကုမ္ပဏီတွေလည်းရှိတယ်လို့ FDA ရန်ကုန်ရုံးခွဲတောင်ငံကပြောဆိုလိုက်ပါတယ်စိုးမိုးအောင်ပြပို့ထားခဲ့ပါတယ်ခင်ဗျာအစားအသောက်နဲ့စေဝါကုတ်ကဲဦးစီးဌာန FDA ကနေ
ထောက်ခံချက်မရှိဘဲစားတော့တင်သွင်းတာကြောင့်မာလီလာဘယ်မာကတ်တင်းကုမ္ပဏီတစ်ခုဖြစ်တဲ့ Insta Network ကုမ္ပဏီကိုအမှုဖွင့်ထားပါတယ်အစားတော့သူနဲ့ဖြစ်ဆက်စာတွေတင်သွင်းတဲ့အပေါ် FDA ကထောက်ခံချက်ပေးလိုက်ပြီးမဲ့ MLM ကုမ္ပဏီတွေကလည်းအဲ့ဒီစေဝါတွေကိုကင်းစာပြောင်းစေဆိုပြီးကြောင်ကြောင်ရောင်းချတာတွေရှိပါတယ်အဲ့ဒီလိုယောဂပြောင်းစေအဖြစ်ကြောင်ကြောင်ချတာတွေမလုပ်ဖို့ညွှန်ကြားတာပြီးနောက်ထပ်စစ်ဆင်းနေတဲ့ကုမ္ပဏီတွေလည်းရှိတယ်လို့ဆိုပါတယ်ဟုတ်ကဲ့ကျဲရှိခဲ့နေတဲ့အသောက်ပြင်သွင်းတာပေါ့နော်အဲ့ဒါပြောပါမယ်စစ်ဆေးတွေ့ရှိထားတဲ့ဟာတွေအကုန်လုံးအမှုခွင့်လို့မပြီးသေးဘူးပေါ့တပီဖွင့်နေတော့ဝင်ပေါ့နော်ဆိုလက္ခဏာရှိတယ်လက္ခဏာရှိတယ်အားလုံးကျွန်တော်တို့ပထမပိုင်းစစ်တာပြီးတာဟာတွေအကုန်လုံးကိုလက်ခံပြီးဆိုရင်တော့ကျွန်တော်တို့ကလည်းခုဖွင့်တာရေးပိုင်းနာပြောလို့ရတာပေါ့သူတို့ကလည်းတော့ဟိုခိုင်မာတာမခိုင်မာတာဖွင့်တာမဖွင့်တာလက္ခဏာလက္ခဏာတွေလုပ်နေလို့ရှိနေတာပေါ့အခုဒီကြောင်တိုင်းပဲပေါ့မှာပေါ့နော်ကျွန်တော်တို့ကဒီကုန်းမနဲ့အမှုခွင့်နေဆိုတော့ပြီးရင်အမှုဖို့တဲ့ဆိုတော့တောင်းတရရတော့တရားရုံးရောက်ပါပေါ့တရားရုံးကနေမှတရားသူကြီးအောင်ဆုံးဖြတ်ပြီးတော့အဲသူနဲ့ထိုက်တယ်နဲ့ပြစ်ဒဏ်ရှိမှာပေါ့စင်မောကွန်ရဲ့ချိန်ဆက်ရောင်းဝယ်တဲ့ MLS နဲ့လုတ်ကန်နေတဲ့ Insta Network ကုမ္ပဏီကအစားအစာတွေဈေးဝါတွေနဲ့လူသုံးခုပစ္စည်းတွေကိုအပြင်ပေါင်စစ်တဲ့၅၀လောက်အထိမြင့်တင်ပြီးအသင်းဝင်တွေကိုရောင်းချနေတာပါအသင်းသားတယောက်ဟာအသင်းဝင်ချင်းအဖြစ်ငွေကြေးတစ်သိန်းကျော်တန်ဖိုးရှိတဲ့လူသုံးခုပစ္စည်းတွေကိုဝယ်ယူရတဲ့အပြင်လက်ရှိအမှတ်ပြင်ပြီးဖို့အဲ့ဒီပစ္စည်းတွေဝယ်ယူရတာလို့ပြောပါတယ်အရင်ကတော့လူကြီးရတော့အများကြီးပဲအခုတလားနေလို့တစ်ခါတော့မတွေ့တော့ဘူးဒီကလူကြီးကမတွေ့တော့ဘူးနောက်ပြီးတော့ကိုကမရှိစင်းသားတော့ဥပဒေအကြောင်းချင်းရတယ်နားမလဲတော့လူကြီးကဟိုဆုံးသွားပြီလို့လို့ပြန်မရလို့လို့ဒီလိုမျိုးလျှော်လိုက်ရတာကြီးအများကြီးပေါ့ဗျာတတော်ကျွန်တော်မကြီးကလည်းခေါ်တယ်တရားအမောင်လေးဝင်အစီအပြေသွားမယ်ပါလားလောလောဆယ်တသိန်းနှစ်ပေါင်းတွင်းရမှာမမ်ဘာဝင်ရမှာအဲ့တော့ဝင်ကျွန်တော်မထောက်တော့ဘာလို့လဲဆိုတော့အစီအပြေလည်းတင်းဝင်မလို့သူတို့ကဘာပြောလဲဆိုတော့ကိုကပတ်စံလည်းပေးရမယ်လူလည်းထက်ရှာပေးရမယ်လူကလေးယောက်ကြားမှာကိုကဘယ်လောက်ရမှာဘောနဲ့ဘလို့ပါလဲအဲ့လိုကြီးကြတော့ကိုစံလည်းကိုပြန်ခိုင်းရတယ်လို့ဖြစ်အခုကျွန်တော်ထင်တဲ့တိုင်ပဲဖြစ်လာတာဘာပတ်စံမှလည်းမရဘူး FD ရဲ့ထောက်ခံချက်မရှိဘဲဖြစ်စက်စာ16မျိုးကိုပြည်တွင်းစစ်ကမှပြန်ပြူခဲ့တာကြောင့် FD ကနေမြို့သားအစောက်တော့ဥပဒေပုံမှန်31နဲ့အမှုဖွင့်ခံထားရတဲ့ကုမ္ပဏီဟာအရင်ကအသင်းဝင်တွေများစွာရှိပေမဲ့အခုနောက်ပိုင်းမှာအသင်းဝင်တွေအလာနည်းသွားတယ်လို့အဲ့ဒီရောက်ကနေသူတွေနဲ့အဲ့ဒီကုမ္ပဏီကဝန်ထမ်းတဦးကပြောပါတယ်။ Insta Network ကုမ္ပဏီကို FDA ကအမှုဖွင့်ထားတာနဲ့ပတ်သက်လို့တာဂီတာမျိုးနဲ့အမှတ်နှစ် Yes Scan ကို DVB သတင်းဌာနကသွားရောက်မေးမြန်းတဲ့အခါမှာအမှုဖွင့်ထားတာဟုတ်မှန်တယ်လို့ပြောဆိုထားပါတယ်။ကျွန်တော်ကစုမှုအောင်ပါ။ဟုတ်ကဲ့ပါခင်ဗျာ။ဒီမှာနေမယ်။ဒီပတ်အတွင်းသတင်းတွေရပ်နားလိုက်ပါတယ်။ကျမ်းမာချမ်းသာကြပါစေ။ကျွန်တော်မောင်တူပါ။